ကျွန်တော်ဒီနေ့လုပ်ထားတဲ့ project လေးကတော့ကျွန်တော် scratch နဲ့ပေါ့နော်ဒီ account မွေးတဲ့ဟာလေးလုပ်ထားတာဖြစ်ပါတယ်ဒီ account လေးကရေးစားလို့ရှိရင်ကျွန်တော်ဘာလုပ်ပေးရလဲဆိုတော့သူရေးတိုက်ရတယ်ပေါ့နော်ရေးတိုက်ရတယ်ပြီးခါကျတော့သူမပျော်ဘူးဆိုလို့ရှိရင်လည်းသူမပျော်တဲ့အကြောင်းပေါ့နော်မပျော်တဲ့အကြောင်းကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့ခါကျတော့ဒီဘောလုံးလေးနဲ့သူဆော့ပေးရတယ်ပေါ့သူဘိုက်စားရဲဆိုလို့ရှိရင်တော့ဒီအောက်မှာကြက်ပေါင်နဲ့ကျွန်တော်တို့ဒီပန်းသီးနဲ့ပေါ့နှစ်ခုရှိတယ်ပေါ့နော်ကြက်ပေါင်နဲ့ပန်းနှစ်ခုတွေကနေပြီးတော့မှတစ်ခုခုသူကျွေးလိုက်လို့ရတယ်ကျွေးလိုက်တယ်ဆိုလို့ရှိရင်သူအဆင်ပြေသွားတယ်အပေါ်ကသူဘားတန်းလေးတွေမှာဆိုလို့ရှိရင်ကျွန်တော်ဒီ hungry ရော dusty ရော unhappy ရောပေါ့နော်အဲ့မှာကျွန်တော်30ထားထားတယ်ကျွန်တော်ရေးထားတဲ့ condition လေးကတော့ကျွန်တော်9ရောက်ရောက်သွားပြီဆိုတော့လည်းဒီပိုင်းလေးဘာလုပ်ထားလဲဆိုတော့ခါကြတော့သူ့ကိုကျွန်တော်ဒီအချက်ပြခိုင်းထားတာပေါ့အဲ့တော့သူအချက်ပြလာတယ်သူဘိုက်စာနေပြီဆိုလို့ရှိရင်ကျွန်တော်ကဒီပန်းသီးနဲ့ဒါမှမဟုတ်ကြက်ပေါင်နဲ့တစ်ခုကျွေးရတယ်သူမပြောဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီဘောလုံးနဲ့ဆော့ပေးရတယ်နောက်တစ်ခုကခါကြတော့ကျွန်တော်ဒီရေစာလို့ရှိရင်ကျွန်တော်ရေးတိုက်ရတယ်ပေါ့ okay ဟုတ်ပြီကျွန်တော်ခုနကသူနောက်ဆုံးပြသွားသူရေစာရဲလို့ပြောသွားတာပေါ့နော်ကျွန်တော်အဲ့ဒီတစ်ခုမှလုံးမပေးဘူးဒီတိုင်းပဲထားကြည့်လိုက်မယ်ဗျာရိုင်းထားကြည့်လိုက်လို့ရှိရင်နောက်ဆုံးဘယ်လောက်ဖြစ်သွားမလဲကြည့်အောင်အခုလောဆို test ကကျွန်တော်3 byte အောက်ကိုရောက်3 byte ဖြစ်သွားပြီ okay ဆက်ကြပါပြီနောက်ဆုံးကျွန်တော်0ဖြစ်သွားရင်ဘယ်လိုဖြစ်သွားမလဲဆိုကြည့်အောင် okay ဖြည်းဖြည်းချင်းနဲ့ 1.6 okay 1.4 1.2 1 okay 1အောင်ကြပါပြီ 0.6 0.4 0.2 0.0 and game over ဖြစ်သွားပြီပေါ့နော်game over ဆိုလို့ရှိရင်တော့ကျွန်တော်ဒီ surprise တဲ့လုံးဝချိန်သွားတယ်နောက်တစ်ခုကကျွန်တော်ဒီ game over ဆိုစာတန်းလေးကျွန်တော်ပြပေးသွားတယ် account ပေးသွားတယ်ပေါ့ဒါတော့ကျွန်တော်ဖန်တီးထားတဲ့ကျွန်တော်ဒီ account မွေးတဲ့ကျွန်တော် application လေးဖြစ်ပါတယ်စကားမဆက်ကျွန်တော်မနေ့ပြန်ဆိုလို့ရှိရင်တော့ဒီ scratch programming နဲ့ပတ်သက်ပြီးတော့မှ level 2ဖွင့်လိုက်ပါတော့မယ်ဗျအတန်းလေးတွေကျွန်တော်စီမှာစုံစမ်းလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ champ ဖြစ်ပါတယ်ကိုတင်ပိုင်းကိုကြားပေးနေတဲ့ကို instructor တယောက်ဖြစ်ပါတယ်ဗျ